အဲ့မက်ဆန်ကကြတော့ကျွန်တော်တို့ကိုမြင့်မိုးတို့နဲ့တော်တော်ပြင်ပမှာကလေးတွေကိုဟိုဖြစ်အောင်စိတ်ရောကိုယ်ရောပေါ့နော်သူတို့ရဲ့ဟိုဟိုအချင်းဇေယျကြီးတို့သူနေဖို့ထိုင်ဖို့ရောအစနောက်ဆုံးဗျာဟိုတန်ရုံးစင်ရှိတဲ့ခါကျတော့ကို့အထဲရတော့မှပြန်ဖို့လမ်းစိတ်တွေအစစားဖို့တောက်ဖို့အစတချို့ကနေရကလေးပဲအဲ့လိုဒီကျွန်တော်တို့ကဂယူးဆိုင်တယ်ဒီ music တခုလည်းသူတို့ကိုဟိုကလမ်းကြောင်းပေးနေအောင်အမှန်ဆိုကျွန်တော်တို့ဒိုင်နေနဲ့နေပြီးထိုင်နေရုံပဲလေဟုတ်တယ်မလားရှိုးပြေဖို့ဒါပေမဲ့အဲ့လိုမဟုတ်ကျွန်တော်ကလေးတွေကိုဟိုအရန်ခဲလို့တာပေါ့တချို့ကစိတ်တက်ကြရတယ်တချို့ကြောက်လဲဟိုအနေထိုင်ကမတက်ဘူးအဲ့ဆိုကိုကဟိုအဲ့ဇရိတာပိုင်းအစပြုပြင်ပြီးပြောဆိုပေးတယ်ကူညီပေးတယ်အစင်မပြေတဲ့လူတွေများလဲတယ်နော်အဲ့လိုမျိုးလေးပြီးတော့မြန်မာအဲ့လိုကြတော့သူကခေါင်းစဉ်ကြီးတယ်လေခေါင်းစဉ်ကြီးတဲ့ခါကျတော့သူတို့အရင်နည်းလဲများပါတယ်ဒါပေမဲ့ကဘာမှာလဲဒါ ਉਹ ပဲဘာအဲ့လိုဘာရိုးဆိုတော့အများကြီးပေါ်နေတဲ့ခါကျတော့မြန်မာပြည်ကလည်းအမိလိုက်လို့ရတော့ဆိုတော့သူနဲ့အိမ်မက်ဆိုရနဲ့ဘာကွာလဲလို့မေးတဲ့ခါကျတော့တမျိုးစီပေါ့ကျွန်တော်တို့အိမ်မက်ဆိုရကျတော့ကြည့်ရင်းပြစ်လေးပါတနာစရာကောင်းပါတယ် program အခုဆိုရှိတော့မရှိတော့ဘူးလေ program မရှိတော့ဘူးအဲ့နေရာစား the voice တို့မြန်မာ got talent တို့ပါလို့အများကြီးဝင်သွားပြီလေတော့တချို့ပြိသက်တွေကနေရပြိသက်ကြတော့သူတို့ကျွန်တော်တို့ပြောတာတွေကိုနားလဲတယ်သူတို့ဘူးတုဒရတယ်သူပြန်လှုပ်စေခြင်းတယ်ဒါပေမဲ့အဓိကကတော့ကုမ္ပဏီကအဓိကပေါ့နော်သူတို့ဟိုဖန်ကြီးရှင်တွေကသူတို့မလုပ်နိုင်တဲ့အခါကျွန်တော်တို့စီစဉ်5ခုနဲ့ပဲကျွန်တော်တို့ပြီးသွားတာပေါ့နော်အဲ့တော့ဒါတော့ဒီလိုရှိပါတယ်သူတို့ရဲ့ဒီထုတ်လွှင့်တဲ့ channel လုပ်တဲ့လူတွေကသူတို့အတွက်လူများများကြည့်မှသူလည်းဆင်ပြေဟုတ်တယ်ဒီလူတယောက်အားနည်းချက်ရှိပေမဲ့လေပရိသတ်သူ့အရန်ကြိုက်နေတယ်ကျွန်တော်တို့လောက်အတွေ့အကြုံမရှိပေမဲ့သူ့ကိုပရိသတ်ကြိုက်နေဆိုတော့ပရိသတ်အများကြီးရဖို့သူတို့လည်းအရင်းနှီးများတဲ့ခါကျတော့ဒီလိုမျိုးလုပ်ရမှာပဲလေတော့နောက်ပိုင်းကျတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ကြတော့အကုန်လုံးအဆအဆုံးပေါ်တော့လုပ်တယ်သူတို့မလုပ်နိုင်ဘူးဆိုပေမဲ့သူတို့ကိုကြည့်ခြင်းအပြင်ဒီ channel ကဟိုရလာမယ့်အကျိုးအမြတ်တွေရှိတယ်ဒါလည်းသူတို့ကကိုက်အောင်ပြန်လို့ရသေးတာကိုသူတို့ခေါ်တဲ့အခါဟိုအမှုပညာရှိဘာညာကုန်ညာစိတ်တွေအများကြီးရှိတဲ့အခါပြိတ္တများများကြည့်မှအဆင်ပြေမယ်ဟုတ်လားဥပမာအခုဟိုကြားပါလို့ဂျားထဲမှာကျွန်တော်သွားထိုင်တာမျိုးတော့ဘာလို့မလဲအဲ့မှာသူတို့နဲ့ကန့်ညီမနေနေခင်ဆိုဥပမာအခုဟိုမှာဆိုရင်ဟိုရန်ချမ်းတော့ဘာလို့ထိုင်ကြတဲ့အခါကျတော့ဒါကြောင့်လုံးဝပြိတ္တတိနေတဲ့လူတွေကြတော့ဟိုကြည့်ချင်းရတယ်ဘာပြောမလဲနီနီဆိုဘလိုလေးဝတ်မလဲအဲဇာနီဆိုဘာလေးပြောမလဲပေါ့နော်အဲ့လိုမျိုးစိတ်ဝင်စားဖြစ်မှတာဒီ channel ကလည်းအောင်မြင်ပါလေအဲ့တော့နေရာတကာကျွန်တော်တို့ပါလို့တော့မကောင်းသို့တော်လည်းကျွန်တော်နောက်ကွယ်ရနေပြီးတော့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့အခန်းကဏ္ဍတော့ရှိတယ်သူတို့အကူအညီတောင်းရင်တော့ကျွန်တော်တို့လုပ်ပေးလို့ရတယ်ပေါ့ဒါပေမဲ့ဒါကတော့မမားယွင်းပါဘူးနိုင်ငံခြားမှာလည်းဒီလိုပါပဲတချို့က music ကိုအကုန်လုံးဟိုမလုပ်နိုင်တော့ညာလဲသူတို့ပြိတ္တအရန်ကြိုက်နေတယ်အရန်ကြိုက်နေတာသူတို့ဒီနေရာကိုရောက်သွားတယ်ရောက်သွားပြိတ္တအားဖြင့်ဒီ channel လည်းအကျိုးရှိတယ်အဲ့လိုမျိုးပါပဲဒါကတော့ခွဲခြားပြီးပြောလို့တော့အဆင်မပြေဘူးပေါ့အမှန်ဆိုတော့တချို့ကြတော့ငကိုတွေကပါလာတာကိုနဲ့ကိုလှုပ်တက်တာကိုနဲ့ကိုရေးတက်တယ်ကိုနဲ့ကိုကဖန်တီးတက်တယ်လူတွေကြတော့လမ်းကြောင်းပေါ်မှာပို့ပြီးတော့ခိုင်တာပေါ့သူပြန်ပြောပထမသားကြတယ်ဘယ်ရောက်သွားမှမသိတဲ့လူတွေအများကြီးရှိတယ်အဓိကတော့ဟိုကျွန်တော်အမြဲတမ်းပြောပါတယ်သူ့ရဲ့အချိန်အခါနဲ့စမ်းဆိုတဲ့စကားပြောတယ်စမ်းထလာရင်ဘာမှကိုလှုပ်လို့ကိုမရတာကိုရီးယားဘလောက်မကြိုက်ကိုတယောက်မကြိုက်တာပဲဟိုမှာအယောက်30လောက်ကြိုက်နေတာလေအဲ့ဒါဘလုံးမှတောင်းလိုက်မယ်သူ့ရဲ့စမ်းတဲ့အချိန်ခါလေးတော့ရှိတယ်ဒါပေမဲ့ကိုကဘာဖြစ်ဖြစ်ဗမာပြည်မှာဒီလိုကြည့်ပြီးပထမရခဲ့ဆိုတော့အတိအာဗမာပြည်ကလူတွေတိနေအဲ့ဒီအပေါ်မှာ तू ကထပ်ပြီးတော့စူးစမ်းပြီးတော့ကိုယ့်ကိုဖန်တီးနိုင်ဖန်တီးနိုင်မဖန်တီးနိုင်တဲ့တခြားဟာယူသုံးမယ်ဆိုရင်အကောင်းဆုံးဖြစ်အောင်ပြိဿကြရတဲ့ပြတ်နှံ့ပို့ပြီးတော့ကလေးတွေကစူးစမ်းတင်တယ်ဒီတိုင်းနေနေတော့ဒီလိုပဲပျောက်သွားမှာတဖြည်းဖြည်းနဲ့